我嘛不说不知道，亏死个人呀！စစ်တပ်ကအာဏာသိမ်းချိန်မှာအသက်16နှစ်အရွယ်သာရှိတဲ့ဆယ်တန်းကျောင်းသားကိုညီမင်းတို့ဟာခွတော်အလံချုံပြီးမတရားမှုကိုရဲရဲဝံ့ဝံ့ဖော်ထုတ်ပြောကြားခဲ့ပါတယ်။စစ်အာဏာရှင်စနစ်ဆိုးကိုရင်ဆိုင်ရတာကျွန်တော်တို့မျိုးဆက်နောက်ဆုံးဖြစ်စေရမယ်ဆိုပြီးပြတ်သားတဲ့ပြောဆိုချက်လှုပ်ဆောင်မှုတွေနဲ့ဆယ်ကျော်တဲ့လူငယ်ကျောင်းသားများစွာကိုနိုင်ငံရေးအသည့်နိုးကြားစေခဲ့သူဘဂရရဲဘော်တို့ဖြစ်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့တပ်ဖြတ်မှုကြောင့်ຫນွေဦးတော်လန်ရေးလမ်းခူးလက်တနေရာမှာပဲကြာဆုံးခဲ့ရတာပါ။အခြေခံပညာကျောင်းသားများတမကဘဂတာများအဖွဲ့ချုပ်ဥက္ကရာဟောင်းကိုကြီးမင်းတူကြာဆုံးခဲ့တာဟာဒီကနေ့ဖေဖော်ဝါရီလ25ရက်မှာနှစ်နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်။အစ္စလမ်ပါရာဝင်တို့ဖြစ်တဲ့သူအတွက်ဘာသာရေးဆရာတွေနဲ့ဝတ်ပြုဆုတောင်းပေးတာကိုသူကြာဆုံးတဲ့နှစ်ပတ်လည်ရောက်တိုင်းပြုလုပ်ပေးပြီးအခုနှစ်မှာလည်းထိုင်းမြန်မာနယ်စပ်မေဆောင်မြို့တနေရာမှာဖေဖော်ဝါရီလ23ရက်ကပြုလုပ်ပေးခဲ့ပါတယ်။လုံခြုံရေးတင်းကြပ်ပြီးအန္တရာယ်များတဲ့ရန်ကုန်မြို့ပျောက်ကြားတပိတ်ဆင်နွှဲမှုတွေမှာဥဆောင်ပါဝင်ခဲ့တဲ့ကိုကြီးမင်းတူဟာ2022ခုနှစ်ဖေဖော်ဝါရီလ25ရက်နေ့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့စီးနင်းတက်ဖြတ်တာကိုခံလိုက်ရတာပါစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ရုတ်ပြက်ဆင်ပြတ်တက်ဖြတ်ခံရမှုနဲ့အတူအလောင်းပါဖျောက်ဖျက်ခံလိုက်ရတာဖြစ်ပြီးအစ္စလမ်ဘာသာဝင်တွေရဲ့ဒလိထုံတန်းအရမြေမြုပ်တကြုံခွင့်မရရှိခဲ့ပါဘူးနောက်ဆုံးထိအမအခုချိန်ထိဟိုကလေးကိုဟိုရှိမဲ့လို့တော့မျောလန့်နေအဲမဲ့ဟိုသူကြည်စံနဲ့ဟိုထိတဲ့နေရာတွေပါဒီပြန်ပြီးတော့တိရတဲ့ခါကျတော့ဟိုမအေးလေဆိုတော့ကာဗျူးမင်းတမြင်လေတော့ဆွဲထားခြင်းတည်တာပေါ့နော်ဒါပေမဲ့အခုချိန်မှာတော့အကုန်လုံးကမရှိတော့ဘူးပဲပြောတာဟိုညီမင်းသူကပွဲချင်းပြီးသွားတယ်ညာတွင်းချင်းပဲတကြိုခံလိုက်ရတယ်ညာတွင်းချင်းပဲအလောင်းဖြောက်ပလိုက်တယ်ဆိုတော့ဓာတ်ပေါ်ကြီးကိုဖြောက်ချပလိုက်တယ်ဆိုတော့အမအဲ့ဒီသက်ကအခုချိန်ထိအန်ဒရပါစမဲယုံနိုင်သေးဘူးဟိုကုတ်ကလေးကိုကအနားမှာရှိစေခြင်းတည်တယ်တာဂျီတူရဲ့နောက်ဆုံးထွက်တဲ့ကိုမြင်ခွင့်မရလိုက်တဲ့ကိုကြီးမင်းတို့ရဲ့မိခင်ဟာအခုချိန်ထိကိုကြီးမင်းတို့ကြာဆုံးသွားတာကိုမယုံကြည်နိုင်ဖြစ်လို့နေဆဲဖြစ်ပါတယ်။ဘယ်ချိန်မှအမဖုန်းသူခေါ်မလဲ။ဘယ်ချိန်မှအမအကောင့်ကနေပြီးတော့စာပို့မလဲ။ဟိုအများနဲ့မျှော်လင့်နေ။အော်ချိန်ဖုန်းမှာဒီဇိုင်းဖုန်းအလုပ်ဝင်လာရင်တော့အော်ငါသားလေးလား။ငါကလေးပဲလားဆိုပြီးတော့အဲ့လိုမျိုးလေးအစိတ်တမ်းမှာအမြဲတမ်းဖြစ်မိတယ်ခါကျရင်တယောက်တယောက်ကဧည့်သည်လာတယ်လို့ပြောရင်ဟောငါကလေးလာတာလာအဲအဲ့လိုမျိုးပေါ့နော်ဆိုဟိုသူကမအေးနဲ့ဟို close ဖြစ်တယ်ဟိုနေခဲ့တာတခုခုဖြင့်ဟိုအမိုင်းပါမိုင်းသားတော့ဘယ်နေရာလေးတော့မယ်ဒီနေ့တော့ဘယ်ပွဲလေးရှိလို့ဘယ်ချိန်ပွဲကမယ်ပြီးွားရင်ဆိုရင်သူပွဲကပြီးွားပြီဆိုရင်အဲဟိုပြီးွားပြီဆိုတဲ့အကြောင်းသူကစာပို့တယ်မပို့ရင်ဖုန်းဆက်တယ်အတွေ့လာသတင်းမှတွေ့လာဆိုပြီးသူပုံလေးတွေလှန်လှန်ပို့ပြီးတယ်ဆိုတော့ဘယ်ချိန်မှငါ့ကိုခေါ်လာမလဲဆိုတော့မျောလင်းချက်ကလေးရတော့အမမရှိတယ်ကိုကြီးမင်းတူဟာတူမကြဆုံးပြီဖေဖော်ဝါရီလ23ရက်နေ့မှာအင်ကုန်ပြန်လာခဲ့ပြီးမိခင်ဖြစ်သူကိုနိုင်ငံရေးအတိတွေနဲ့တကူကောင်းမဆန်ဖို့မှာကြားခဲ့ပါလေတယ်ဒါမကြဆုံးခင်လေးပေါ့နော်ဟိုအမစီကို23ရက်နေ့ကသူလာရောက်လာပြီးတော့သားမိတွေစကားလေးပါတွေပြောတယ်ဟိုနောက်တက်ပြောင်းတယ်ညာပိုင်းလိုက်ကြတော့အမတို့ဒီနိုင်ငံရေးနဲ့ပတ်သက်လို့သူများမှနဲ့စကားလေးနဲ့ပြောကြပြောတော့ဟိုသူကအမဟိုသူ့ဆုံးရှုံးမှအရန်ကြောက်တယ်ဆိုတော့ခုမှဒီသားလေးတယောက်ပဲရှိတယ်လေဆိုတော့ဟိုသားကဒီဟာလုံရင်တော့အဆုံးနဲ့ကောင်းတော့မိုင်းတော့တွတ်ထားမှာလို့ဆိုတော့အကောင်းဖြစ်လာမလားအဆိုးဖြစ်လာမလားဆိုတော့ဘူးမမြှောက်လို့မရဘူးဆိုတော့သူကအမအတားကြီးမကြည့်ခိုင်းဘူး။ဟိုသူ့ရှင်မှာလူငင်လေးတွေအများကြီးကြာသွားတယ်ပေါ့။သူမလုံရင်ဟိုလည်းရတယ်။ဒါပေမဲ့သူမလုံပဲနဲ့ကျန်တဲ့လူလည်းသူ့စိတ်ထဲနဲ့လူမျိုးမလုံပဲနဲ့နေခဲ့ရင်ဒီတော်လိုင်းရပြီးမှမဟုတ်ဘူးပေါ့။ဆိုပြီးသူပြောခဲ့တယ်။အဲ့ဒီနေ့ကတားဖြစ်သူကိုဈေးမှာဖို့ဖုံးစင်ရင်ပြောဖြစ်ခဲ့တဲ့အတန်တွေကိုအမှတ်မှတ်ထင် record လုပ်ထားမိခဲ့ပြီးအဲ့ဒီစကားတန်တွေကတားရဲ့နောက်ဆုံးစကားတန်တွေဖြစ်သွားခဲ့တာပါ။ပြောတာဟိုကတမင်ဝင်နဲ့လူကြာရကိုရဲရဲစီကတမင်ဝင်ငါ့ဝါကိုရဲတော့တစ်ခါပြောလိုက်哦你啊这边家长跟你的领导的阿娜都不约的哦。哎不看不啦。啊好多也不啦。好多也不啦。这边家长。嗯。啊不对。杨永明蓝马瑞他妈表家的背对是原来。别拿来呢过年没有路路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 
ကာရမကိုရှာဖွေရာကရန်ကုန်မြို့မြန်ကုန်မြို့နယ်ထဲကကျူးကျော်ရက်ကွက်ကပကဒလူငယ်တွေရဲ့ safe house အိမ်နှလုံးဟာအမှတ်မတင်စီးနင်းခံလိုက်ရတာပါ။အဲ safe house ကကျူးကျော်ရက်ကွက်ထဲမှာပြောကျူးကျော်ရက်ကွက်ထဲမှာအဲကားလမ်းမနေပြီးတော့လမ်းကြားလေးတိတိလေးတွေကိုဝင်သွားတယ်တပေါ့ဗျာ။ဝင်သွားလိုက်လို့ရှိရင်အဲ့မှာကျူးကျော်ရက်ကွက်ကျူးကျော်ရက်ကွက်ကျူးကျော်အိမ်နေကပ်ပြီးတော့နေနေကြတာပေါ့နေနေကြကျွန်တော်တို့ကတော့အဲ့ဒီကျူးကျော်အိမ်ကြီးထဲမှာအိမ်ငားလာနေတဲ့သူတွေပေါ့ရဲဘော်တွေအကုန်လုံးနားနေကြတဲ့အချိန်ပေါ့ဗျာရေချိုးတဲ့သူကချိုးအဲ့လိုမျိုးနေနေနေကြတဲ့အချိန်မှာကျွန်တော်ရဲဦးလေးတယောက်ရဲ့ပေါ့နော်ငွေလွှဲဖို့အဲ့ဒီလမ်းမဘက်ကိုထွက်တဲ့အချိန်မှာအဲစစ်ကရောက်လာစစ်ကရောက်လာတနက်တန်တော့ဟောပေါ့နှစ်ခါခွဲကြတယ်ဗျပထမတစ်ခါကြားတယ်ပထမတစ်ဖြတ်ကြားတယ်ပေါ့ဗျာနောက်ထပ်1မိနစ်ကျော်ကျော်2မိနစ်လောက်နေတော့မှစတိုက်ပြစ်တန်အဲ့မှာတော့တော်တော်များတယ်တနက်အချိန်အဲ့မှာတစ်ခါထက်ကြားတယ်ကြားပြီးတော့အဲ့နှစ်ခါကြားပြီးတော့ခဏငြိမ်ပြီးတော့အဲဟိုလမ်းလျှောက်တန်လေးတမဆူညံပြီးတော့ဖမ်းဆီးတန်လေးအဲ့လိုမျိုးအတန်လေးအကုန်ဆုံးနေအောင်ကြားတယ်ဗျဟုတ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဝင်ရောက်စီးနှင်ချိန်မှာကိုငင်မင်းတို့နဲ့အတူရှိနေတဲ့ရဲဘော်တို့ကထွက်ပြေးလွတ်မြောက်သွားခဲ့ပေမဲ့ကိုငင်မင်းတို့ကတော့ကြံရှိနေတဲ့ရဲဘော်အမျိုးသမီးတို့လွတ်မြောက်ဖို့ကြိုးစားရင်းပြစ်ခတ်ခံလိုက်ရတာပါကြောင်သွားချိန်မှာအတက်16နှစ်အရွယ်သာရှိတဲ့ကိုကြီးမင်းတူဟာစစ်တပ်ကအာဏာတိမ်းချိန်မှာအခြေခံပညာကျောင်းသားများတမကဖွဲ့စည်းနိုင်ဖို့ဥဆောင်ကြိုးပမ်းခဲ့တယ်လို့ဖြစ်ပါတယ်။ဘယ်လိုပြောမလဲ။နောက်21နှစ်ဦးတော်လိုင်းမှာအခြေခံပညာကျောင်းသားတွေကိုစပြီးတော့စီယုံနဲ့ဒူပေါ့။ကျွန်တော်တို့မျိုးဆက်ကပေါ့နော်။ကျွန်တော်မျိုးဆက်ကဒီစေရနာရှင်စနစ်ကိုနောက်ဆုံးခံစားရတဲ့မျိုးဆက်ဖြစ်စေရမယ်ဆိုပြီးတော့ခဏခဏပြောတယ်။အဲ့စိတ်နဲ့ပဲကျွန်တော်တို့တွေကဘယ်လိုပြောမလဲ။ဒီတော့မခုဘယ်နဲ့ပေါ့။တော်မခုပဲပဲနဲ့ဒီမျိုးရပျောက်ကြားတပိတ်တွေလုပ်ငန်းတစ်ခုကိုအဖော်ခဲ့ကြတာပေါ့အဲအဓိကတော့အဲ့လိုမျိုးစကားတွေရတဲ့ဆင့်ကျွန်တော်တို့တွေဟိုဘယ်လိုပြောမလဲအတွေးခေါ်တွေကစဉ်းစားပြီးတော့အဲဒီဟာတွေရလဲလိုအပ်သေးတယ်အများအန်းဒီနှိုးစော်နေမယ်ဒီမျိုးတွေကိုထိန်းချုပ်ခွင့်မရစေရဘူးအများအန်းနှိုးစော်နေမယ်ရန်သူကပေါ့ရန်သူကဒီစစ်တပ်ကမျိုးတွေကိုထိန်းချုပ်နိုင်တယ်ဆိုတာသူတို့ကအမြဲကြွေးကြော်လေးရှိတယ်အဲ့မဲ့ကျွန်တော်တို့တွေကအဲ့ရမျိုးကျွန်တော်တို့ကဘယ်လိုပြောမလဲဟိုသူတို့ထိန်းချုပ်လို့မရနိုင်ဘူးပေါ့ဗျာအဲ့လိုမျိုးစိတ်နဲ့ကျွန်တော်တို့တွေကဓာတ်တွေလုတ်ခဲ့တယ်ပေါ့ဓာတ်တွေလုတ်ခဲ့အဲ့အဲ့လိုမျိုးလုတ်တဲ့အချိန်တွေမှာကြတော့လေခက်ခဲတဲ့အချိန်တွေပါရှိလို့ရှိရင်လေသူကအမြဲတမ်းအဲ့လိုစကားတွေပြောလို့ရှိတယ်ခွန်အားဖြစ်တဲ့တကခုနကျွန်တော်ပြောခဲ့တယ်အကိုလိုမျိုးဥဆောင်တာဆိုတော့အဲ့လိုမျိုးစကားတွေပြောလို့ရှိတော့အဲ့တကတော့မှတ်မှတ်ရရပါပဲဒီကတော့ဟိုကျွန်တော်တို့တွေကနောက်ဆုံးမျိုးဆက်ဖြစ်ကြမှာပေါ့ကျွန်တော်တို့တွေကဒီဆင်နာရှင်စနစ်ရဲ့ဘယ်လိုပြောရမလဲအဲစိုးမွေတွေပေါ့အဲဒီဆင်နာရှင်စနစ်ကိုခံစားရတယ်ပေါ့ခံစားရတယ်နောက်ဆုံးမျိုးဆက်ဖြစ်စေရမယ်ဆိုပြီးတော့တိုက်ပွဲဝင်ပြီးတော့ကြွေးကြော်သွားပြီးတော့နောက်ဆုံးအချိန်ထိတိုက်ပွဲဝင်သွားတာရန်ကုန်မြို့လူထုဆန္ဒပြပွဲနေတဲ့ပျောက်ကြားတပိတ်တွေဥဆောင်ပါဝင်ခဲ့ပြီးတစ်ဖက်မှာဆယ်ကျော်တဲ့လူငယ်များစွာကိုနိုင်ငံရေးအသိစိတ်တွေညှို့ကြလာအောင်လမ်းပြနိုင်ခဲ့တဲ့ကိုကြီးမင်းတို့ဟာတော်လိုင်းရင်ခရီးပန်းတိုင်းမရောက်မီလမ်းခိုးလက်တနေရာမှာကြာဆုံးသွားခဲ့ပေမဲ့တို့ရဲ့ဆက်အာနာရှင်အမြင့်ပြတ်ဆန့်ကျင်ရေးတက်ဆွန့်ကြိုးပမ်းမှုတွေနဲ့ခံယူချက်တွေကတော့ရှင်တန်လို့နေဆဲဖြစ်ပါတယ်ခင်ဗျာ။ဘီရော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 ဇာရာမ